တခြင်းရဲ့တွေ့တော့တာလဲပေးခြင်းနဲ့ message ကလည်းသူကခွန်အားဖြစ်စေမဲ့အကြောင်းအရဆိုတော့လိုချင်တဲ့ message ဟိုနားထောင်တဲ့ပရိသတ်ရှင်တွေကိုမရောက်မှကြောက်တဲ့အတွက်ကြောင့်မလို့ယောက်ျားလေးနဲ့မိန်းကလေးနဲ့နည်းနည်းချိန်ဆပြီးတော့စာသားကို free ပိုက်မှာပေါ့နော်နည်းနည်းလေးမိန်းကလေးဆိုလို့ကောင်းမဲ့ပုံစံမျိုး course ပိုက်ကြတော့လဲယောက်ျားလေးရောမိန်းကလေးရောဆိုကောင်းမဲ့အဆင်ပြေမဲ့ပုံစံမျိုးပေါ့နော်အဲ့လိုမျိုးလေးရှိဖြစ်ဖြစ်ချင်းချစ်သေးတယ်အရင်မေးကြီးကကျွန်တော်ခံစားရတာဒီတခြင်းကသူရှင်းမပြခင်တဲ့ဒီစာဖတ်လိုက်ပဲဆိုတဲ့ကွာဒီခံစားချက်ကိုကျွန်တော်ရတယ်ရတော့ကုဆန်ခံစားချက်ကသူရတာနဲ့တိုက်ဆိုင်လာမတိုက်ဆိုင်လာဆိုသူ့ကိုရင်သွားမေးကြည့်ရတယ်။ကိုကြီးအဲ့တခြင်းလေးကအဲ့လိုဟုတ်လား။ဟုတ်တယ်ညီးတယ်အဲ့တခြင်းလေးကခွန်အားပေးတဲ့တခြင်းလေးပါတဲ့။ယောက်ျားလေးကကျတော့ရှုံနေခဲ့ဘူးတဲ့တငယ်ချင်းလေးအသေးကွဲဘူးတဲ့တငယ်ချင်းလေးကိုသူကအားပေးတဲ့အချိန်မှာအဲ့လိုတငယ်ချင်းတွေဝမ်းဖွဲ့ပြီးတော့ဂီတာနဲ့တီးပြီးတော့အဲ့လိုဆိုရဲပုံစံမျိုးလေးတခြင်းဆိုပြနေတဲ့ပုံစံမျိုးလေးဆိုသွားမှယောက်ျားလေးကျတော့စကလုံးနဲ့စကလုံးတိုင်းနေအတိတ်ပဲရှိနေတော့လေတခြင်းမပိုင်သေးတာပဲရှိတယ်ပေါ့။တခြင်းဆိုလိုက်တဲ့အချိန်မှာတော့ဒီစကလုံးတိုင်းစာသားတစ်လုံးချင်းအတိတ်ပဲကိုတော့ကျွန်တော်ရအောင်ဆိုမှာပါ။ဟိုပြောရအောင်ဒီချင်းကျတော့သူဟိုပင်ကိုအတန်နဲ့ဆိုရပါတယ်သူပင်ကိုအတန်နဲ့ဒီချင်းလေးကကွက်တိဖြစ်တယ်ခွန်အားဖြစ်စေမဲ့တခြင်းဆိုတော့လေသူအဲ့လိုမျိုးသူအတန်ကာလာကြီးကြီးနဲ့ဆိုတော့လေဟိုဂျင်းနဲ့အရောက်ပို့နိုင်တာရှုပ်နေရလေးတွေမှာကိုဆိုချင်သလိုပေါ့နော်အမထွင်တာလေးတွေရှိတယ်ကိုယ့်ရဲ့ကိုယ်ပိုင်စတိုင်လေးတွေပေါ့ထွင်းဆိုလို့ကြာနည်းနည်းရက်ကလည်းအလုပ်တွေရှုပ်နေကြတယ်ဆိုတော့နည်းနည်းအဲ့ဒီအပိုင်းတော့ကျွန်တော်နည်းနည်းအားနိုင်မယ်လို့ထင်ပါတယ်ကိုကတော့ကိုသူရတယ်လို့ဆိုလိုက်တာပဲကဲတော့တေးစရာကညီလေးဒီနေရာတော့ဒီလိုလေးဆိုမှပိုကောင်းမယ်ဒီလိုလေးဒီဆိုဒီလိုလေးဖွာဆိုဒီလိုနေရာမျိုးမှာဒီလိုလေးအနေသားတွေဆိုဆိုရမယ်ဆိုအဲ့လိုမျိုးလေးတော့အကြံဉာဏ်ပေးပါတယ်ကိုကြီးရအောင်ဟုတ်ကဲ့အဓိကအသက်ရှူမဲ့နေရာလေးတစ်ချက်ပေါ့နော်အဲ့နေရာလေးသူတည်သွားပြီဆိုလို့ရှိရင်ဒီချင်းကသူနဲ့ fit တင်ပါကျွန်တော်အတက်နိုင်ဆုံးပေါ့နော်အချင်းထဲမှာစီးမြောပြီးတော့ဒီစာသားစကလုံးနဲ့စကလုံးနဲ့ကိုဟိုတက်ဝင်ခံစားပြီးတော့ကျွန်တော်ဟိုအကောင်းဆုံးဖြစ်အောင်ဆိုပြပါမယ်လို့လူတွေကြဲကြပါစေအရှုံးမပေးတဲ့ငယ်ချင်းကြီးဒါနဲ့တွမ်းမနှက်ပြန်လေဘယ်လိုလဲကြစမ်းပါစေအရှုံးမပေးတဲ့ငယ်ချင်းကြီးဒါနဲ့တွမ်းမနှက်ပြန်တွေ Hey လူတိုင်းဟာတဲ့ဖွဲ့မှုတဲ့ခါရလေးလေးချမှုတဲ့
ကြပါစေအရှုံးမပေးနဲ့ကောင်းလေကျောင်းပြောင်းလောကတော်များဖြင့်အားပေးပါဦးခင်ဗျာ။ Okay ။ဒိုင်းရဲ့စကားသံနားထောင်ကြပါလေ။ကမျိုးကြောင့်စပြောပေးပါဦးဗျာ။ကြားရတော့ကျွန်တော်တို့အားအားဖြစ်စေပါရဲတခြင်းရလေနော်။ကောင်းပါရဲ့ဒီထက်ပိုအားထည့်နိုင်ရင်ကောင်းတော့ပေါ့ပို့ပြီးတော့ဟုတ်ကဲ့ပါကိုကျေးဇူးပါ။ဒါပေမဲ့ကောင်းပါရဲ့ Okay ကျေးဇူးပါ။ကိုရန်လေးပြောပေးပါဦးခင်ဗျာ။ဒီတဲ့ချင်းညီလေးတီဆူဟန်နဲ့အင်မတန်လိုက်ဖက်ပါတယ်အာအင်ဒီအများကြီးရရှိသလိုခံစားရတယ်ကြားရလူတွေအားလုံးကလည်းရှုံးနေနေတဲ့လူအားလုံးလဲကျန်နေတဲ့လူအားလုံးကဒီတဲ့ချင်းကိုကြားလို့ရှိရင်အာအင်ဒီပြေဝပြီးတော့ပြန်ထနိုင်တဲ့စိတ်တည်အာအင်ဒီရစီပါတယ်ဒီလေးအရန်ကောင်းပါတယ်ဒီချင်းဂုဏ်ယူပါတယ်ကျေးဇူးတင်ပါတယ်အကဲပြောပြပါဦးခင်ဗျာဒီညအတွက်ဒီသချင်းကအထူးခြားဆုံးနဲ့အကဲအကြိုက်ဆုံးပေါ့လေတံပိုးအကြီးဆုံးပါပဲတင်းရည်သူရဲ့ပညာပဲ message ပေးတာလေအင်မတန်ဒီလိုမျိုးတချင်းတွေခမ်းများလိုအပ်ပါတယ်လိုအပ်ပါတယ်အာအင်အားစေးတွေတွင်းပြတဲ့တချင်းတွေယူရဲ့ချက်အင်မတန်ကောင်းပါတယ်စိတ်ကုဆက်တန်းစကလုံးတွေကောင်းပါတယ်ဒါကြောင့်မလို့တည်ရည်သမားတွေရဲ့မေတ္တာကျေးဇူးဟာရှည်တန်းမှာရှိပါတယ်ပြီးတဲ့မှာအံကေတို့အစိုးတော်တွေကဒုတိယလိုက်ပါတယ်ဒီကလေးကလည်းပဲဒီချက်ချစီးမြောပြီးတော့မှဒီတချင်းကိုသူဟာနှစ်ရှည်လများဆိုထားပြီးသလိုအဲ့လိုခံစားပြီးတော့စိုးနေတာကိုအန်ကယ်ခံစားရတယ်လေအဲ့တော့သူ့ရဲ့ဂီတအရေးချင်းကလည်းထူးခြားပါတယ်အန်ကယ်ကိုတိုင်တော့ဒီလိုတချင်းအစ်စ်သပုံမျိုးကိုဒီလိုတတ်တတ်ရဲရဲပိုင်ပိုင်နိုင်နိုင်ကြီးစိုးနိုင်မယ်မထင်ဘူးဒါရိုးသားသားဝင်ခန္ဓာဒီကလေးကအန်ကယ်တို့တဲ့ရိုးတဲ့အသွေးတဲ့အသားထဲမှာဂီတပါနေတယ်သူငကိုကလေးကလည်းပြောထားပါတယ်စံပြတယောက်သူဖြစ်ချင်တယ်ဂီတလောကမှာနော်စံပြဂီတအနုပညာသမားတယောက်သူဖြစ်ချင်တယ်တဲ့မင်းတနေ့ဖြစ်ကိုဖြစ်မှာပါဒီတဲ့မကလည်းဖြစ်အောင်မယ်လို့အန်ကယ်သိထားတယ်ဒါပေမဲ့အခုတော့မပြောသေးဘူးွာနော်ကြိုးစားပါဘုန်းကြီးသက်ရှိကျမ်းမှချမ်းသာပါစေโอเคကျေးဇူးတင်ပါတယ်အန်ကယ်ဟုတ်ကဲ့မတက်စာပြောပြပါခင်ဗျာမလေးအမကတော့အများကြီးခုန်ရှူရဲဒီတချင်းကဒီပြိုင်ပွဲအတွက်ကိုတီးသန့်ဆက်ထားတယ်။မောင်လေးဝေကြီး။မောင်လေးကျေးဇူးများကျေးဇူးပါတယ်။ဂုဏ်လေးယူပါတယ်ဝေကြီး။မောင်လေးဝေကြီးဆရာနေပြီးတော့တချင်းကောင်းတွေအများကြီးထွက်လာတာပြိသက်စီကိုသူအရောက်ပို့ပေးနိုင်တာအရန်ကိုမရဒါဂီတလောကအတွက်မင်္ဂလာပါ။အဲ့တော့ဒီနေ့မှာမောင်လေးဖြိုးမြောင်ကဒီတချင်းကိုစိုးခွင်းရတာအရန်မင်္ဂလာရှိတဲ့အပြင်ဒါအစ်စ်ကြာဘူးနာဝရှိထားစရာအကြောင်းမရှိတဲ့တခြင်းတစ်ပုတ်ကိုမောင်လေးကဒါပြင်းစင်ကြင်တပတ်အတွင်းမှာတခြားလှုပ်ရှားရအများကြီးလှုပ်နေရင်းနဲ့ဒီ3ပုတ်နဲ့ဒီ2ပုတ်နဲ့အတူဒီအစ်စ်တစ်ပုတ်ကိုခုလိုမျိုးချက်နိုင်တယ်လေ့ကျင့်နိုင်တယ်စိုးနိုင်တယ်
ုံနောက်ကမှတ်နိုင်စွမ်းရည်မြင့်မားတယ်ဆိုတာဒါအင်မတန်ကိုအရေးကြီးတဲ့အချက်တစ်ချက်ဖြစ်ပါတယ်ဆိုတော့မောင်လေးဟာမြန်မာအိုင်ဒယ်ရဲ့တကယ့်ကိုပြိုင်ပွဲဝင်ခေါင်းတစ်ယောက်ပါမောင်လေးကိုမှချီးကျူးပါတယ်ချီးကျူးပါမဟုတ်ကဲ့ကျေးဇူးပါတယ်မတန်လေးရောက်လို့ကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ညီလေးဒီအခုနောက်ဆုံးကိုဗတ်တန်တင်တခြင်းအသစ်ကလေးနော်အသစ်ကလေးနဲ့ဆိုရတဲ့ပုံမှာညီလေးရဲ့ခံစားချက်ပြီးတော့ဒေးစီယာနဲ့ညှိနှိုင်းမှုတွေဘယ်လိုတွေတည်ဆူခဲ့ရလဲဆိုတဲ့ပုံလေးပြောပြပေးပါဦးခင်ဗျဒီသချင်းနဲ့ပတ်သက်ပြီးတော့ဗောနော်ကျွန်တော်ခွန်အားရပါတယ်ဒီသချင်းမစိုးခင်ဗောနော်ဒီတို့ဒီအထဲစကိုဝင်းနဲ့စတို့တဲ့အချိန်မှာဒီသချင်းစာသားလေးအရင်ဖက်ကြည့်မစိုးပါသေးဘူးစာသားလေးတစ်လုံးချင်းလုံးချင်းကျွန်တော်တို့ခွန်အားရပါတယ်ဟုတ်ဘယ်လိုညီနိုင်ပြလဲဆိုရင်ဒီကိုဝင်းနဲ့ဗောနော်ကျွန်တော်တို့ဒီတေးစရာသူတို့ဘယ်လိုဆိုရတယ်ဗောနော်တို့ရှိရအဲ့လိုမျိုးဗောနော်ကိုဝင်းရဲ့အဲ့လိုမျိုးရှိရမင်းရဘယ်လိုလဲဆိုဗောနော်ဒီသချင်းမှာအဲ့ဆရာတို့ဆရာမရတယ်အမရှင်းဆိုတဲ့အခါမှာကျွန်တော်ဘာဖြစ်လဲဆိုတော့အသက်ကမရှူတတ်တော့လေတို့ဒုက္ခရောက်နေတာဒါပေမဲ့ဆရာမတရားတင်ပေးလိုက်တော့နည်းနည်းအဆင်ပြေသွားဆရာမကျေးဇူးအရမ်းတင်ပါတယ်ဆရာနဲ့ဆရာမကိုကျေးဇူးတင်ပါတယ်ညီလေးကျေးဇူးများတင်ပါတယ်ခင်ဗျာပရိသတ်များခင်ဗျာဒီနေ့ညဟာရှင်ပြိုင်တဲ့ပုံစံမျိုးမဟုတ်တော့တဲ့အတွက်ချိုးမြောင်းအောင်အတွက်ဖုတ်ပေးဖို့လည်းပြောစရာမလိုတော့ပါဘူး